喂，哇，看他哪个没了？哪个没老婆？谢谢你，谢谢你。他没舞了？啊，我没搞喽。你们怎么的了？哎。好美。ก็ใช่ไหมอ่ะว่ากระไม่เลี้ยงใช่ไหมเนาะตาตุ้มยังไม่ใช่แล้ววะเดี๋ยวจะเสียเดี๋ยววะฮัลโหลมูยังบลูเอ๋ยเดี๋ยวไม่เอ๋ยแล้วล่ะเดี๋ยวไม่เอ๋ยก็เดี๋ยวไม่เอ๋ยเดี๋ยวยังนอนท้ายนี่อ่ะเอ๋ยลงเนี่ยอะพ่อไอ้ยังนอนประมาณเดียวที่มาไม่ได้แก่ผู้ต้อนรับแล้วเนี่ยผู้ผู้ต้อนรับแล้วผู้ต้อนรับแล้วมาเลยนะอะกูเลยสิเหรอมันนี่เหรอบ่บ่รู้สิเลยผู้ต้อนรับแล้วเนี่ยบ่ไอ้เอ๋ยยาวซะบ่ยาวเลยบ่กูรู้ขอเลยพ่อนำเลยจอนุจอนุล่ะทำไมเสียเนี่ยโอ้ทำไมนี่เสียเนี่ยบ่เนี่ยกระโดดๆพ้องน่ะเลยนะทำไมนี่เสียเนี่ยไอ้นี่อ่ะแหละမကောင်းအင်းညာဘွားတောင်းလို့ဒီမှာမနေပဲနဲ့အဆောင်လေးပါလေးနဲ့ငှားနေမလားဒါအဆောင်ငှားပေးမယ်အဲ့လိုနေမလားဘွားပြင်းနားမှာလေအဟိုဒီမှာအဆောင်လေးပါရှိတာဆောင်လက်ရှိတယ်ဘွားတယောက်တည်းကျတော့ဘယ်လိုလုပ်လဲအေးနော်ဘွားတယောက်တော့တော့ကျွန်တော်လည်းအဲ့ဘာလဲဘူဝိုင်းတိုင်းပါဒီနေ့လည်းမဲ့ဘယ်လိုဘူးခံမရှိဘယ်လိုမှမဟုတ်နော်အော်ဘဝိုင်းတော့မနေမလားဘွာဘာလဲစပြီလားဘောဗျာဒီမှာလဲဖားကြာယူပဲကြာဝဲနော်ကြာပြီ3နှစ်ကျော်ဘုံဘုံနော်ဟုတ်ကဲ့လေးကြံဟုတ်ဟာပြေနော်ဟုတ်ဟာအဲ့ဒါဆိုစိတ်မရှိဘူးနော်အဲ့ဒါဒီကုနေရကောင်းပါလေမဟုတ်ပါတော့ဘဝိုင်းတော့မနေမယ်ဆိုတားလိုက်ပို့ပြီမယ်ဟုတ်ဟုတ်လားทำไมบ่นิมล่ะมาบ่ไหวตานิมล่ะบ่ไหวตามานิมล่ะกูยูกูจีบ่ไหวตาสิเดตาไม่ติเดอะโลตั้วไล่มาล่ะบ่ว่านิมล่ะบ่ว่าบ่โหดีโหดีมาแล้วอพอดีหมายสิโหดีมาจ้ะแล้วอพอไม่ก้าวบ่ว่าเลยย่าล่ะแล้วอเซยอยู่เนาะอพออยู่ดิเว้ยนิมล่ะบ่ว่าโหดีมาแล้วเนี่ยဟုတ်ကဲ့တရားဘာဝနာပွားလို့ရတယ်ခွာဘုံကြောင်သိလားဘုံကြောင်တကြီးမြော်ဝင်တွေလည်းရှိတယ်ဖះတရားလည်းလုပ်လို့ရတယ်သွားမလားခွာသွားမလို့တတရားလာခေါ်မယ်သွားမလားသွားဘူးကမသွားဘူးလားဟောဒီမှာနေဘွားတော့မကောင်းဘူးတော့မှာပိုးမွားတွေနဲ့ချင်းရင်တွေနဲ့ဟဲ့ဘွားငါပဲနေကျင်နေခွာဟုတ်လားဘွားအဲ့တမှာဘာလို့မနေကျင်တာအဲ့ဖိုးကြီးဖိုးကြီးတွေနဲ့ဒူဒူနေရတာဟုတ်မကောင်းဘူး။ဩဘယ်ဘာအခုဘာဆိုင်ပွဲလဲ။ဟမ်။ဘာလဲ။မိမလေးတွေ့ထမိန်တောင်းမှုလို့။ထမိန်တောင်းဖို့တောင်းဝယ်မယ်။ဟုတ်ဒီမှာဝယ်ပေးလို့ရမလား။ထမိန်ရဲ့အစားတော့ရယ်။ကျွန်တော်အလူငွေနှစ်သိန်းလူကြီးလဲခဲလိုက်မယ်။အခုအဲ့ဒါလေးတစ်ဆက်လောက်လိုအဲ့ဒါလေးဝယ်ပေးပါလား။ဘောလုံးဘယ်လိုတော့ဘူးဝင်ပြီးတော့တော့ဘူးကျွန်တော်အေးရတဲ့တိုင်းပြီးလို့လဲအဲ့လိုလဲလွယ်ပါတော့ကျွန်တော်လူကြီးလက်ပြီးခုစီပါမယ်အားရရပါတော့โอเคအဲ့တော့အဖေါ2သိန်းလူပေးမယ်နော်ပါနော်ဟိုကအလူငွေ2သိန်းနော်ပါနော်အဲ့တော့တားလေးဒီကိုအပ်ပြီးတော့လောတာဝယ်ပေးခိုင်းလိုက်မယ်နော်ပါနော်ထမိန်လေးတစ်ထည်လောက်တော့ထမိန်ထမိန်တစ်ထည်ထမိန်နှစ်ထည်လည်း3လေး5တဲ့ကို3လေး5တဲ့ကိုအင်းကြီးရယ်နော်ပါနော်ပြီးတော့ဒီနားလေးမှာခင်းလို့ရမယ့်လောဆယ်ပါနော်ဖြာလေးဖြစ်ဖြစ်အာပြီးတော့စားဖို့တော့ဖို့ပေါ့နော်အဲ့ဒါအခုကြီးကြက်ပြီးတော့လုပ်ပေးလိုက်ပါတသိန်းကိုအခုပဲတင်လာလိုက်တသိန်းလိုရတာလုပ်ပေးတော့ပေါ့နော်โอเคဟိုကတက်ပေးလိုက်မယ်နော်နှစ်သိန်းဟုတ်ဟုတ်ဟာကလေးဖာကလေးမမအခုပေးပေးလာလို့မရအောင်ပေးဟိုကဖြောက်ပါမယ်နော်အခုတင်လာပြီးတော့လိုရတာလေးလုပ်ပေးလိုက်ပါပေါ့နော်ဟုတ်ဟုတ်ဟိုကထမိန်လာပို့လိုက်မယ်နော်ပေါ့နော်ဟာတော့မယ်နော်ပေါ့နော်โอเคပြီးလာလိုက်မယ်ခဏရေးစမ်းနော်